ပရိသတ်များရှင်ပရိသတ်ဒီအားလုံးအတွက်အခုလူပညာမှုကောင်းငယ်အစီအစဉ်အနေပြီးတော့ရိုက်ကွင်းနောက်ွယ်အမှတ်တရ၄တခုကိုထပ်မံတင်ဆက်ပေးကြပါမယ်အဲ့တော့ဒီနေ့မှာပရိသတ်ဒီအားလုံးကိုဓာတ်ပုံရိုက်ကွင်းနေတဲ့ရိုက်ကွင်းတခုကိုခိုင်းစေတဲ့ငယ်ချင်းစင်မောင်းနေပြီးတော့ခေါ်ဆောင်သွားအောင်ပါပါအဲ့တော့ဓာတ်ပုံဆရာကိုကြီးဆောင်မောင်းနေပြီးတော့ဒါညီမငယ်လေးမြင်းမြတ်တို့ဓာတ်ပုံရို
Okay, but in the mad, the Sandy channel, yeah, in the phone, yeah, so one on your money, and the love of a little with her, a little fashionly, ne feeling the yard. Okay, my Dinibon, Sandy channel, I put a go, mamma, galanet, so on your nule, pepper, you be like, be yaba, no go with anaro, make it the Illini, the dress lay with an aya, lava, from your no good dinamaro, mugaja or the poeta de Mugutinabono, an elegant chit, style, people, and we. Okay, but that's why I've been in Britain. I dread my dad's garlic. Okay, I've been in Britain along the way. The new Asian Gali, 20 Babby, Lovi, you Gali, Pledge to a chit to a pure rule. Giru at Taswek, really 20 Babby, Abbey Jabal, Pledge of Marsh. ตาบีโกซันดิกาบาเป็นดูขึ้นมาเยนอนเอาพวกพี่แค่พี่พูดเนาะเจมานี่ดูดูดีเนี่ยนุบิญาโยมเนี่ยต้องเอาอย่างดีเลยเนาะอาจารย์ยียาตาบีเนาะเอาตะบะจาปั่นๆตะบะเอาเนี่ยไอ้ตัวเนี่ยดิฮอตช็อตขึ้นแต่ตัวนี้พี่แกจะไปกระจาเนาะโมโกพี่ตะบะตอนนั้นเนี่ยดิตัวเนี่ยดิสไตล์จาพี่เนาะเนี่ยดิว่าเอาได้ปุ๊บเนี่ยเนี่ยบอกเลยฉีกไอ้ตอนเนี่ยดิตัวเนี่ยเวซาบัวเนาะเนี่ยเนี่ยดิสแมทจาไอ้พวกนั้นอยู่
ပေါ်ပြန်အောင်သူပြန်မောင်းတယ်နောက်တိုင်းပုံနဲ့ໃຊ້ပြီးအခုຍ້າຍပြီးပါတော့ဒါတော့ဇောင်းကတော့လည်းဟိုဝေစားဖို့ကြည့်ပြီးတော့ຍ້າຍပြီးပြန်မောင်းနတ်ဆော အနုပညာမှုကောင်းငယ်စီစဉ်အနေပြီးတော့ဒီကနေ့မှာဆိုရင်အနုပညာရတမျိုးစုံနဲ့ဖြောပြတင်ဆက်လုပ်ပြီးသွားပါပြီ။ဒါကြောင့်မလို့ပရိသတ်တွေအားလုံးကိုဒီကနေ့အနုပညာမှုကောင်းငယ်စီစဉ်အနေပြီးတော့နှုတ်ဆက်ချင်ပါတယ်။ပရိသတ်တွေအနေနဲ့အနုပညာမှုကောင်းငယ်စီစဉ်ကိုပုံမှန်ရှုစာအားပေးခြင်းနဲ့ဆိုရင် www.facebook.com/skyshow မှာကြည့်လို့ရတဲ့အကြောင်းကိုလည်းတင်ပြကောင်းလေးပါခြင်းပါတယ်။ဒီကနေ့ရဲ့အနုပညာမှုကောင်းငယ်အစီအစဉ်အနေပြီးတော့ပရိသတ်တွေအားလုံးကိုအခုဆိုရင်တော့နှုတ်ဆက်ခြင်းပါတယ်။နောက်နေ့မှာလည်းပရိသတ်တွေနဲ့ထပ်မံပြီးတော့ဆုံတွေ့ခြင်းပါတယ်ရှင်။ကြီးစုအားပေးရတဲ့ကျေးဇူးများကြီးတင်ပါတယ်။